ဒီမှာတော့တွေးမကောင်လို့ဒီလိုပြောအောင်ဖြစ်ပါတယ်။တို့အရင်ဆုံးဝိုင်းကင်မရာဝင်ကြကိုကြတဲ့အင်လဲလို့ရပါတယ်။ကျွန်တော်ပြိတ်တာလဲသွားပြီးရင်အင်လဲရမှာပါ။ Okay အင်လဲမှာဒီပြဟုတ်ကဲ့တော့ဒီလိုနားကြရညာလေးနေလားဒီဘွားဆိုရင်တော့လေဘိုင်းကြည့်သွားမှာပါโอเคကျွန်မတော့တခုကြံနေတယ်တော့အရင်ဝိုင်းခဲ့တာပြောင်းလိုက်ပါပေါင်းပြီးပါရင်တော့ဆယ်ဝင်ပြီးပါရင်အော်ရဲ့ပြင်မှာရချဲပြီးရအားလေးနေလိုက်ပါဟုတ်တယ်နော်အဲ့ဒါကိုနေပြီးသွားဆိုတော့ကျွန်တော်အဲ့ဒါကိုထိုင်းလိုက်ပါကျွန်တော်ပြမယ်ဗျမှာပါအဲ့တော့ညာရညာလေးကိုနေတင်းကျွန်တော်တို့အမှထိုင်ပြီးသွားဆိုရင်တော့ဘယ်လိုလဲသူကလည်းမီယူလဲဝင်ပြီးသွားရင်ကျွန်တော်တို့ project ဘီယာဘောတော့အခုပြပေးမယ်ဗျရဲ့တွေ့နေဝင်ကြောဒီမှာဝင်လိုက်ပြီးသွားဆိုရင်တော့ကျွန်တော်တို့ပြမယ်အဲ့ဒါလေးနဲ့ဝင်လိုက်ပြီးကျွန်တော်တို့ကျွန်တော်တို့လုပ်ထားတဲ့နေရာလေးတွေဝင်လိုက်တော့ကျွန်တော်ဒီမှာပေါ့အဲ့ဒါလေးဝင်ပြီးသွားဆိုရင်ကျွန်တော်တို့မှာပါ MIRROR ဆိုတဲ့ဟာလေးနေတိုင်းလောင်းလိုက်ဖြစ်သွားနိုင်မယ်ပြီးတော့လမ်းလျှောက်ဒီလမ်းလျှောက်ရည်လို့ဖြစ်သွားမှာမယ်ပြီးတော့ get character နဲ့ဝင်ပြီးတော့သူချီလိုက်ပါချီပြီးသွားရင်ချီလိုက်ပါ okay ချီပြီးသွားရင်ဆိုရင်တော့ကျွန်တော်တို့ get ကိုရင်ကိုပြန်ပြီးသေးရမှာပါဒီ wine character နဲ့ဝင်ပြီးသွားရင်ခုနထုတ်ထားတဲ့တော့ထိုင်လိုက်ထိုင်ပြီးတော့ဆိုရင်အဲ့ဒါညီများတော့ကျွန်တော်ခုနပြတာဆိုပဲဒါလေးကိုပဲထားလိုက်ပြီးပါပြီးသွားဆိုရင်ခုဒီမှာ H5 ကိုနှိပ်ပြီးဒီမှာအနုလေးကိုနှိပ်လိုက်ပါဒီလိုနှိပ်လိုက်ပါရတော့ရှင်းပြပြီโอเคရပါပြီအဲ့တော့ကြည့်လောက်ဒါကိုကြိုက်တဲ့အိမ်ပြောင်းနေโอเคရပြီပြီးကျွန်တော်တို့လေရှားကောင်တော့ချကြည့်ပါဗျာဒီကဘာမှမဖြစ်ဘူးနော်ပြမယ်သူတောင်းမှတောင်းနေပြီဘာမှဖြစ်သေးတယ်โอเคဒီရောတို့လေဒီမှာတော့ဝိတ်ထိုးနေတဲ့လူတွေလည်းသွားလို့ကြည့်ပါဘာမှမဖြစ်ပါဘူးဒီလည်းပါဘာမှမဖြစ်ပါဘူးတို့လားထိုးတယ်မထိုးတို့လားဂျိုင်းမနေနေချလို့ရပါတယ် short ချပြပါမယ် short โอเคတော့တေးသွားပြီတေးသွားပါပြီโอเคပါဝယ်ပါဒီရရှိနေတော့ကောမန့်မှာသွားရေးပြီးလို့ရပါတယ်အဲ့တော့ကျွန်တော်ဖိတ်တဲ့ကျွန်တော်ဆယ်ဝဲလောက်ခဲ့ပြီးလို့ကျွန်တော်ပြောချင်ပါတယ် squat လောက်ခဲ့ပြီးလို့ကျွန်တော်ပြောချင်ပါတယ်โอเคပါဘိုင်